အားလုံးပဲမင်္ဂလာပါဒီနေ့မှာလဲဆရာမြင့်မြင့်ကြီးရေးသားထားတဲ့အတ္တမကိုအာခံခြင်းဆိုတဲ့စာအုပ်ကအခန်းဆက်တွေကိုဆက်လက်ဖတ်ပြသွားမှာဖြစ်ပါတယ်ပိုင်း25ဝါရင်ထောင်မှုကြီးတယောက်ကသူ့တပည့်များကိုပြောဖို့သည်နိုင်ငံရေးသမားဆိုတဲ့ကောင်ကြီးကစီလိုပေါက်ရှာပြီးပြဿနာလုပ်တတ်တယ်သူတို့ဘရောမအလိပပင်းနဲ့ဟူရဖြစ်သည်မိမိတို့မှာနိုင်ငံရေးတည်ထင်များနဲ့အဆက်ပြတ်နေသည်မှာကာလကြာရှည်ပြီဖြစ်သည်အခန်းပေါ်ကွန်မဆိုကစွန့်စားကြရင်မိမိအားတိုက်တွန်းရင်ရေဒီယိုတစ်လုံးသွင်းရင်ဂျိုးပန်းကြရပြန်သည်တကယ်တမ်းမှာတခါသေးဘူးပြင်ဖို့နားလေတယ်လို့ဖြစ်၍မိမိအနေဖြင့်တွန့်ဆုံနေပြီပါသည်မိမိခန်းပေါ်ကွန်မဆိုကွန်မကျွဲတို့ကစိတ်အားထက်သန်ကြသလိုယုံကြည်စိတ်ချရသူများဖြစ်သည်အထူးသဖြင့်ကိုမြင့်ဆိုမှာစိတ်တက်အလွန်တက်ကြွပြီးမဖြစ်မနေဆောင်ရွက်ရန်အနီးကပ်ပူဇာနေသူဖြစ်သည်ကိုမြင့်ဆိုမှာရဲဘော်ရဲဘက်ဖြစ်သလိုမိမိအားအကိုတယောက်လိုချစ်ခင်တွေ့တာသူဖြစ်သည်ဦးမြင့်ကျွမ်းမမူအသက်ရွယ်ကြီးသူဖြစ်ပြီးခေါင်းအေးရဖြင့်စင်စားအကြံပြုတတ်သူဖြစ်သည်အခြားမိမိ၏လောဘကမဲများဖြစ်သည့်အာရှလက်ဝဲချန်ပီယံဦးတင်ထွန်းရွှေတန်စင်တီဝဲမှာကိုဝင်းတင်တို့ကိုတိုင်ပင်ဖြစ်သည်သူတို့ကလည်းစိတ်ဝင်စားကြသလိုမဖြစ်မနေဆောင်ရွက်ရန်တိုက်တွန်းကြသည်ဤသို့ဖြင့်မိမိလက်ဝဲသို့တတိယမြောက်ရေဒီယိုတစ်လုံးရောက်ရှိလာပြန်သည်အမှန်တကယ်ပြောရရင်ပထမဆုံးတင်သွင်းလာသောရေဒီယိုမှာကိုထေးကျွဲအဓိကခံတွယ်ခဲ့ပြီးကိုထေးကျွဲထောင်ပြောင်းသည့်အခါမှသာကိုစီသူနှင့်ကိုခင်မွန်စောညီကိုတို့ခံတွယ်ခဲ့ခြင်းဖြစ်သည်ငားတိုင်းမှအင်အားစုများဖြိုခွဲခံရသောအခါထိုရေဒီယိုမှာငားတိုင်းတွင်ခြံရည်သည်သုံးတိုက်သို့ရွှေရွှန်းခံရသောကိုချင်းမီကိုပပိုဦးကိုမြတ်ထွန်းကျော်တက်မင်းတို့ကဒုတိယမြောက်ရေဒီယိုကိုတင်သွင်းခဲ့ခြင်းဖြစ်သည်ထိုရေဒီယိုမှာသိမ်းဆီးခံရပြီးမိမိတို့အင်အားစုတစ်ခုလုံးထောင်ထွက်ကြရသည်ယခုတတိယမြောက်ရေဒီယိုကိုမိမိကိုယ်တိုင်စီစဉ်တင်သွင်းရခြင်းဖြစ်သည်ရွှေတန်စင်တီဝဲမှာကိုဝင်းတင်ဤစီယုံဤဆွမ်းဤကြောင့်တတိယမြောက်ရေဒီယိုမိမိလက်တွင်ရောက်ရှိခဲ့ပါသည်တာယာဝတီအချင်းထောင်လုံးနေရာမြို့မှာရေဒီယိုတစ်လုံးရှိနေဖို့ဆိုသည်မှာတာမန်ကျင်းသားတို့အတွက်စိတ်ကူးတဲ့ပင်ထဲရမည်မဟုတ်ပါမိကြီးတို့လုံးကင်ဆောင်သူကိုတွေ့လျင်ပင်ထောင်မင်းရှုရန်ကြည်စီမှုဖြင့်အေးအေးယူတတ်သည့်နေရာတွင်ရေဒီယိုတစ်လုံးလက်ဝဲရှိခြင်းမှာအထက်တွင်ဖော်ပြသကဲ့သို့ဝါရင်ထောင်မှုကြီးပြောခဲ့သည့်အတိုင်းစီလိုပေါက်ရှာ၍ထွက်ပေါက်ရှာခြင်းဆိုရင်လည်းမိမိမမြင်လိုပါမိမိတို့သည်နိုင်ငံရေးယုံကြည်ချက်တစ်ခုကြောင့်အချင်းကြလာကြသူများကြီးဖြစ်ပါသည်နားပိတ်မျက်စိပိတ်နေနေရစဉ်ကာလမှာပင်ကိုယ်လေးလုံးလှုပ်ရှားမှုစတော့မည်ဟူ၍၎င်းရဲဘော်ကြီးမူတိစွန်ကပါဝါ21အမည်ရှိနိုင်ငံလှုပ်ရှားမှုများဆောင်ရွက်လျက်ရှိသည်ဟူ၎င်းနတ်စွန်တပြားချားတိလာရသည့်အခါလေကင်းတန်နှင့်ဘိမ်းမောင်းတန်ကြားရလျင်မနေနိုင်သည့်လက်ဝဲကျော်ကြီးများကဲ့သို့လက်ဝဲဟန်ရီတော်ပြလိုက်ခြင်းပါသည်လက်ထဲသို့ရေဒီယိုတစ်လုံးရောက်လာသည့်အခါမြောက်မီကဲကင်မိသလိုမြောက်အုံတီရသလိုဘာလို့၍ဘာကဲရမည်မသိဘယ်နာထားရမည်မသိပေးချင်နားထောင်ရမည်မသိသဖြင့်တကယ်ပင်ပြရခတ်တုံလုံးနေခဲ့ပါသည်ဒီအတွေ့အကြုံမှာလည်းမိမိမှလွယ်၍မြည်သူစီမမှမရှိသည့်အတွက်မိမိကသာတာဝန်ယူစီစဉ်ရပါတော့သည်ရေဒီယိုကိုမိမိအိတ်တိနေရာခေါင်းရင်းဘက်နေရာမှာမြုံနံတင်စီရန်ခြံစီရသည်အခန်းနေရာအုပ်ယူမှာနှစ်တရာကျော်ကအုပ်နေရာဖြစ်၍အုပ်ခဲကိုဖြုတ်ထုတ်ရန်ခြံစီရသည်အခန်းနေရာများမှာအင်္ဂလိပ်ကိုင်ထားသည်မဟုတ်၍အုပ်ခဲကိုဆွဲထုတ်နိုင်ရန်ကြားကံအင်္ဂလိပ်များကိုထုတ်ရသည်။နေရာမှာအင်္ဂလိပ်သားချစ်ထုတ်သည်ကိုတစ်ဖက်အခန်းမှမရိပ်မိစေရန်တစ်ဖက်ခန်းအတွင်လူမရှိသည့်အချိန်ရေချိုးဆင်းသည့်အချိန်များတွင်ဖြစ်လို့ရသည်။အုတ်ခဲပြုတ်ထွက်လာရန်ခုနှစ်ရက်ခန့်ကြိုးစားရပါသည်။အုတ်ခဲပြုတ်ထွက်လာသည့်အခါအုတ်ခဲတစ်ခဲကနေရာလွတ်ဖြစ်သွားသည်။ထိုနေရာလွတ်မှာရေဒီယိုထိန်းစေပြီးအုတ်ခဲနေရာပြန်ပိတ်ရန်ပြုတ်ထွက်လာသောအုတ်ခဲကိုရေကန်မှတိုက်ရရန်သည်။ရေကန်အနီးရေညှိစိမ်းများတန်ရှင်းရေးလုပ်ဝန်ဖြင့်ကိုမျိုးစိုးကတယောက်တည်းတာဝန်ယူပြီးအုတ်ခဲတူတလက်မှခန့်ချင်အောင်ပုတ်တက်ရပါသည်ဤလုပ်ငန်းသည်လည်း၃ရက်ခန့်ကိုမျိုးစိုးတယောက်တည်းလုပ်ရပါသည်ကိုမျိုးစိုးမှာကိုလေးလုံးလှုပ်ရှားမှုတရင်ချို့ကိုရေဒီယိုရရှိချိန်မှာနားထောင်နေရပြီးဖြစ်၍လွန်စွာတက်ကြွနေပြီးဖြစ်သည်သူကိုတာဝန်ပေးလိုက်လျင်ဘာစင်ကြီးမှမပေးသူဖြစ်သည်ဖြစ်အောင်လုပ်နိုင်သူဖြစ်သည်နောက်ဆုံးမှာရေဒီယိုသိမ်းဆည်းရေးအောင်မြင်သည်အုတ်ပေါက်အတွင်ရေဒီယိုထက်အုတ်ပြားဖြစ်ပေအနာတကိုထောင်မှပေးသောဆက်ပြားကိုတဲဖြစ်ရော၍ပူတင်းဖြစ်အသွင်ပြုကပေးထားရသည်ညနေထောင်ပေးချိန်မှစ၍တညာလုံးနားထောင်နိုင်သည်
ချက်တည်းအရှိဆုံးနဝင်ပြည်ရန်အရှိဆုံးမှာအစီအစဉ်ပြီးချိန်ဆောင်းခတ်တန်နောက်ခံထား၍ဆရာကြီးဦးဝင်းဖေ RFA ကြေညာချက်ဖြစ်ပါသည်ဆရာဦးဝင်းဖေပြောစကားဆုံးအောင်နားထောင်ပြီးဆောင်းခတ်တန်နားထောင်ပြီးမှတင်စီဆရာများတင်စီသည်နောက်နေ့မနေ့အတွက်လုံချိုရင်အပြည့်အဝလုပ်ပြီးမှအိယာဝင်သည်တရင်ထုတ်ပြန်ရေးကိုရခင်ကဲ့သို့စာရွက်စာတမ်းပြည့်ထုတ်ဝေဖြန့်ညှိခြင်းမပြုလုပ်ဘဲအစုအဖွဲ့ခွဲရေးအစုအဖွဲ့ခေါင်းဆောင်များကိုတယောက်ချင်းတရင်လက်ဆင့်ကမ်းသည်စုစုပေါင်းအစုအဖွဲ့၃ခုမြောက်ကိုသာတရင်ထုတ်ပြန်ပေးပြီးထိုပုဂ္ဂိုလ်များကထောင်ဝင်စားလာချိန်တွင်သိရသောတရင်များဖြစ်၎င်းအခြားတိုက်များမှာလက်ဆင့်ခံရရှိသောတရင်ဖြစ်၎င်းတရင်လက်ဆင့်ခံရပါသည်တရင်အချက်လက်များရရှိလာသည်နှင့်အမျှကိုလေးလုံးလှုပ်ရှားမှုအချက်ဟုမြင့်တက်လာနေသည်ဟုယူဆပွဲရများရှိခဲ့ပါသည်မိမိခံပေါ်ကိုမြေဆိုပါလွန်စွာတက်ကြလျက်ရှိပြီးအဆောင်များရှိတာမန်ကျင်းသားများကိုပါစီယုံနိုင်ခြင်းရှိပါသည်တို့ကလာမှာပင်မိမိအခံပေါ်ဦးမြင့်ကျွဲအခန်းနီးချင်းကိုဝင်းနိုင်တို့အင်းစိန်ထောင်တို့ကျမ်းမာရေးအကြောင်းပြု၍ရွှေ့ပြောင်းလိုက်ပါသည်ကိုလေးလုံးလှူရှားမှုနီးကပ်လာသည်နှင့်အမျှမိမိအခံပေါ်၏လှူရှားမှုများတွက်လက်လာပါသည်နှစ်ဖူးစီများလက်ပတ်များအလံများကိုစနစ်တကျပြင်ဆင်ထားပါသည်ဤကိစ္စတွင်မိမိနှင့်ကိုမြဆိုးသဘောထားကွဲလဲပါသည်ကိုမြဆိုးက9/6/99မှာစူပူမှုကြီးဖြစ်လိမ့်မည်ဟုယူဆပါသည်ဤချက်ကိုမိမိလည်းလက်ခံသည်ထို့သောရှစ်လေးလုံးလူလူလှူရှာမှုကဲ့သို့အချိန်ဟုံမြင့်မြင့်ခံမှန်း၍မရဖြစ်ရပါသည်ထို့အပြင်ကိုမြင့်စိုးကထောင်စုမှုဖြစ်လျင်လှုပ်ဆောင်မည်ဆိုသောကိစ္စများမှာမိမိနှင့်သဘောထားကွဲလွဲပါသည်မိမိအနေဖြင့်ထောင်စုမှုဖြစ်လျင်အုပ်ချုပ်ရေးအာဏာပိုင်များကမထိန်သိမ့်နိုင်လျင်မိမိတို့နိုင်ငံရေးကြီးသားများကထောင်အုပ်ချုပ်ရေးကိုတာဝန်ယူထိသိမ့်ရသာဖြစ်သည်ထို့သောကိုမြင့်စိုးကထောင်စုမှုဖြစ်လျင်အဆောင်နှင့်အကျဉ်းသားများနှင့်အတူထောင်ဖောက်ထွက်ရန်စိတ်ကူးရှိသည်။ကိုမြဆိုးနှင့်မိမိမှာရဲဘော်ရဲဘက်များဖြစ်သည့်နှင့်အညီတူသည့်လုပ်ငန်းများကိုအတူလက်တွဲလုပ်ရမည်ဖြစ်ပြီးမတူသည့်လုပ်ငန်းများကိုခွဲ၍လုပ်ရန်သဘောတူထားကြပါသည်။ဤခြေနေသည်မိမိတို့နှစ်ယောက်စလုံးအတွက်လွန်စွာခက်ခဲသောကိစ္စဖြစ်ပါသည်။တစ်စုံတစ်ခုပေါ့ကြခဲ့လျက်တယောက်မဟုတ်တယောက်မှတာဝန်ရှိသည့်ဖြစ်၍အပြောဆိုအနေတိုင်းကဆား၍သတိကြည်စွာထားရသည်။ကိုယ်လေးလုံးလှူရှာမှုရဲ့နီးကပ်လာသည်နှင့်အမျှလုံခြုံရေးမှာတင်းကျပ်လာပါသည်မိမိတို့အစုဖွဲ့လိုက်စုဝေးစကားပြောလျင်အနီးအနားသို့တာမန်အချင်းသားချို့မရောမလဲနှင့်နားထောင်လျက်ရှိသည်ကိုသတိပြုမိသည်ဤကိစ္စမှာလည်းထိုသူတို့ကိုတစုံတရာဆွဆွဲရန်ခတ်လာပါသည်ထိုသူများထဲတွင်မိမိတို့စီယုံထားသူများလည်းပါဝင်နေသည်ဖြစ်၍တရင်ပေတရင်ယူလှုပ်သူများဟုဆွဆွဲရန်ခတ်ပါသည်တခုသောညနေထောင်ပိတ်ချိန်တွင်ကိုမြေဆိုးအားမိမိအခမ်းမှထုတ်၍အခမ်းအမတ်နှစ်ရှိကိုဝင်းတင်ကိုမျိုးခင်ကိုမြတ်ကိုကိုတို့ရှိရာအခမ်းသို့ပို့လိုက်ပါသည်ထို့ဖြစ်၍မိမိတူတဲ့အခမ်းတွင်ချန်ခဲ့ရပါသည်ထို့သောရေဒီယိုနားထောင်ရေးကိုစွန့်စားလုပ်ရသည်နှစ်ချက်ဖြင့်နားထောင်ရသည်ဖြစ်၍အခမ်းပေါက်ဝတွင်ထိုင်နားထောင်ရမည်ရခင်ကဲ့သို့မိန်လာကြောင်တွင်ဖြာကာ၍နားထောင်ရမှာလဲကင်းဆောင်မည်သူမရှိ၍ခက်ခဲလာသည်တို့တော့မိမိမှာရေဒီယိုနားမထောင်ရလေမနေနိုင်အောင်ဖြည့်ရ၍စွန့်စားနားထောင်ရပါသည်နိုင်ငံတကာအတန်လွင့်ထဏာများဖြစ်သည့် VOA BBC RFA TV တို့ကိုနားထောင်ရင်မိမိကိုယ်တိုင်လည်းတက်ကြွလျက်ရှိသည် Power 21၏ကျညာချက်များကြားရလျင်ထ၍ပင်ခုံပေါက်လိုက်ခြင်းသည်အားရှိစရာပါပဲကိုမြင့်ဆိုးမှလည်းအလွန်တက်ကြွလျက်ရှိပြီးတောင်းဆမှုဖြစ်လျင်အခန္ဓာကိုရိုက်ခွင်၍အခန်းပြင်ပသို့ထွက်နိုင်ရန်ကျောက်ပြကြီးတစ်ချက်ကိုအခန်းအတွင်လှုပ်ဝက်ထားရှိကြောင်းအခန်းပေါ်ကိုဝင်းတင်ပြော၍သိရသည်ကိုမျိုးခင်မှာမျက်လုံးအပြူသားဖြင့်မိမိအားတရင်ပို့သည်မိမိကိုယ်တိုင်မှလည်းဘာမှကိုမျိုးဆိုးကိုမပြောလိုပါသူယုံကြည်ရာသူလွတ်မြေ့သူကိုမဟန်တာလိုပါဟန်တာကလည်းမိမိမှာမရှိပါကိုလေးလုံးမတိုင်မီတပတ်ခန့်အလိုတွင်မိမိအားဆရာဆန်ထားရှိကြရာကြိုတိုက်သို့ပို့လိုက်ပါသည်ကျိုးရသည်လူသူကင်းမဲ့ရာနေရာတွင်ရှိပြီးအချင်းသားများထားလိမ့်မရှိသည်မှာကြာပြီးဖြစ်ရန်ရှိပါသည်အမိုက်တရအနံ့ပေါင်းစုံရေပွက်ရေရွက်များကကျိုးရအတွင်ဟိုတကွက်ဒီတကွက်ဖြစ်သည်ပိုးမြများလင်းတို့ချီများမြေကျွတ်များအနံ့ပေါင်းစုံမှာခေါင်းစုကိုကျော်ဖြတ်၍နှခေါင်းတွင်တိုးဝင်သည်တန်တကားဖွင့်တန်တကြီးကြီးချရပြီးအခန်းတွင်ဝင်ရသည်ခေါင်းစုဖြုတ်ပြီးလက်ထွက်သွားကြသည်အော်ဟဲ့ချင်းချောက်ရိုက်နေခြင်းမရှိတကယ်လို့ဘာတစ်ခုမှလည်းမမိအားမင်းမြန်ခြင်းမှတ်သားခြင်းမာချခြင်းမရှိလူတန်တိတ်ဆိတ်သွားမှတစ်ပတ်အခန်းတို့အတန်ပေးရသည်အဲ
ဟိုဘက်ကံဘယ်သူလဲခင်ဗျကျွန်တော်မင်းမင်းကြီးမှာတုံးတက်ကပြောင်းလာတာဘာတုတ်ပြန်တာများမကြရဟယ်လိုတကယ်ကြီးတို့ဘယ်သူများရှိကြတယ်လဲဘာတမ်းများမကြရမခေါ်ရဲမပြောရရလဲဖြစ်နေသည်အခန်းအချင်းကြီးကြည့်လိုက်သည်အတော်ပင်ဆုပ်ပြတ်တက်နေသည့်အခန်းဖြစ်သည်အခန်းတန်တန်များမှာလဲတန်ကြီးတက်နေသည်မို့မိမိလက်များတန်ကြီးပြေကုန်သည်အခန်းတွင်လှည့်ခြင်းထားခြင်းမရှိသည့်အတွက်အညစ်အကြေးထပ်ထပ်ဖြစ်သည်စစ်ခွေလောက်ရင်မှနေခဲ့ရသည့်ထပ်ပင်ဆိုးသေးသည်အနန္တမခံနိုင်၍လုံးကြီးတစ်ထည့်ထုတ်ကာမျက်နှာနှာခေါင်းပါးစပ်နှုတ်ရတို့ကိုပိတ်စီထားလိုက်သည်အတန်ထက်ထွက်ပြီးခေါ်ကြည့်သည်ဘာတမ်းမှမကြရအခန်းတွင်တန်ရှင်ရေးကိုလုံးကြီးတစ်ထည့်ဖြင့်တုတ်တင်ရှင်းလျက်ရသည်တောက်ရည်မရှိမီးမရှိအခင်ချင်းမရှိမိန်လာသုံးပြူရန်စိတ်အင်တော်မရှိထူကြနေသည်ဘသူကမှခေါ်မရသလိုဘသူမှလည်းရှိပုံမရအခန်းတွင်တန်ရှင်ရေးလုပ်ရရသမျှလုံးကြီးသည်ကျူတီချင်းချင်းဖြစ်၍ညဝင်တန်းတော်လာမည်ဟုယူဆသည်ထောင်ပိတ်ချိန်မတိုင်ခင်ည9နာရီကမှစကားပြတ်များခြေတံများချရသည်ဝန်ထမ်းတို့အခန်းရှိမှလာရသည်ထောင်မှုတို့ကမလန့်မကန့်မှရက်ကြည့်နေသည်ဘာလို့မြည်ဆိုသည်ခံမှန်း၍မရခင်မှတကားဖွင့်သည်မိမိခံတွင်ဝန်ထမ်းများဝင်လာပြီးခေါင်းစွတ်စွတ်ကဆွဲထုတ်ကြပြန်သည်ဘာလို့နေကြမှန်းမမသိတေချာသည်ကတော့ရှိုင်းမပုံမောင်းလုံးမြည်ဟန်မရှိလာရောက်ခေါ်ယူသူဝန်ထမ်းများစုမှလည်းမိမိနှင့်မိဟောင်းတင်ဟောင်းများဖြစ်သည်ဖြစ်စီများကိုဝန်ထမ်းများကတည်ပို့ပြီးမိမိအားအခြားဝန်ထမ်းတို့ကဘယ်ညာနှစ်ဖက်ညှက်၍ကတ်တုတ်တုတ်လျှောက်ကြပြန်သည်။10မိနစ်ခန့်လျှောက်ပြီးချိန်မှာတန်တကားတစ်ချက်ဖွင့်တယ်ကြရပြီးစိုက်ခင်းများအကြဖြတ်တဲ့ကအခန်းတစ်ခန်းရှိမှာခေါင်းစွတ်ဖြုတ်ပြီးဝန်ထမ်းများလှည့်ထွက်သွားကြသည်။ခေါင်းစွတ်ဖြုတ်ပြီးမိမိရှေ့တက်တဲ့ရက်နေသည့်ဝန်ထမ်းမှာဒုတက်ချက်ကိုတင်သိမ်းဖြစ်သည်။စစ်ပြန်တို့ဖြစ်ပြီးခြေထုတစ်ဖက်တထားသူဖြစ်သည်။မိမိ၏ကွန်တိန်နာလည်းဖြစ်သည်။သူချီတူထဲမှာတဲယူတင်သွင်းလာသည့်ချက်သားမဲသာငားဆားခဲ့ပြီဖြစ်သည်ငရုတ်ချက်သွန်အချို့မဟုတ်စီစားလိုလာမာရွေရသည်သူကပြုံးပြုံးကြီးကြည့်ပြီးကွန်းတပုံစံကြံ့နေတယ်ယူမလားမေးနေပြန်သည်သည်နေစမ်းပါဗျာမောရတဲ့ထဲဒါဖယ်နေရလဲတီးတန့်တိုက်ဝန်လားကိုဘယ်ရောက်နေမှမသိဖြစ်နေရသည်မို့သူ့ကိုမေးကြည့်သည်ဟုတ်တယ်ဂျင်မီရုတ်တိုက်လေသူနှစ်ကဘော်ဒါရီဖြစ်သည်စစ်ပြန်ရဲဘော်ဟောင်းများအထူးသဖြင့်ချေတူတက်ရဲဘော်ကြီးများသည်မိမိတို့၏မဟာမိတ်များဖြစ်သည်တစ္ဆာရှိကြသည်ကလိန်ငကြီးမလို့လိန်လေလှဲ့ပြခြင်းမရှိချင်မီကဘယ်ခန့်လဲအရေးကြီးသည်ချင်မီရှိလျင်အရာရာအဆင်ပြေပြီကိုထေးကျွယ်နှင့်ကိုစီသူတို့မှလွတ်ရက်စေတော်လဲပြန်မလို့ပဲပုံမှန်30ကဖြင့်ထပ်မံရေးယူခံထားရပြီးအခြားတိုက်သူပို့လာသည်တီးတန်တိုက်ဖြစ်သည်ပြင်းစိန်မှအတူနေခဲ့သူချိုရှိသည်ကျွန်တော်ခုနကကြိုးတက်ရောက်ခဲ့သေးရဲ့ဘာလို့တော့လဲကိုတင်သိန်းကအေးဆေးပင်ပြန်ပြောသည်ဒီမှာအခန်းအစဉ်တွေဖြစ်သေးလို့ပါအခုလေတန်ရှင်းမပြီးသေးဘူးယာယီတော့နေလို့ရပါတယ်ခဏနေတန်ရှင်းပြီးမှာပါမနှက်ကြတော့လိုအပ်ထက်လုပ်ပေးမယ်ရေဦးလည်းဒီညတော့မရဘူးရေဦးနဲ့ဖြည့်ပေးထားပါတယ်ကိုတင်သိန်းကအဆင်ပြေအောင်စီစဉ်ပြနေချိန်မှာမိမိကအခြားခန်းများဘက်လှည့်လည်ကြည့်ရှုမိတ်ဆက်သည်လက်ပံအနေဒီမှာဦးအောင်မြင်ဦးခင်မောင်ရင်ဦးမြအေးတရားဝတိတပိတ်ခေါင်းဆောင်ကိုဆိုးလိုက်ရှိကူပုံပေါက်ပွဲမှုနဲ့ဆက်ဆက်သူကိုခင်စောကိုစိုးမြင့်ခေါ်ကိုရှေအေရဝီတိုင်းမှာကရင်လူငယ်ဖန်တို့နဲ့တွေ့ရသည်သူတို့နဲ့နှုတ်ဆက်စကားပြောနေစမှာပင်အခန်းတွင်ဝင်ရန်ခေါ်သည့်ဖြင့်အခန်းစနစ်သို့ဝင်လာရသည်တရားဝီထောင်တီးတန့်ထောင်ဝင်ရှစ်တိုက်စနစ်ခန့်ဖြစ်သည်မိမိအခန်းဘက်မှာဆေးရုံဆောင်ရှိသည်ဆေးရုံနှင့်မိမိအခန်းမှာနေရာတစ်ချက်သာချသည်အခန်းရှိမျက်နှာစာမှာစိုက်ခင်များဖြစ်သည်ဆောင်းတွင်ကာလာဖြစ်၍ဒီပင်စားပင်တွေစုံလာသည်နေခဲ့သမျှ10နှစ်အတွင်းစိမ့်စိမ့်ဆူဆူစိုက်ခင်များကိုပထမဆုံးအချိန်မြင်တွေ့ရခြင်းဖြစ်သည်ထောင်ပိတ်တန်ချောင်းခောက်တန်ကြားပြီးအိယာပေါ်ကြော်ခင်ရင်မိမိဖြတ်သန်းခဲ့ရမှုများကိုပြန်မြင်ရောင်းရင်းကပင်အိပ်ပျော်သွားခဲ့ပါသည်မနက်ထောင်ဖွဲ့တန်ချောင်းခောက်ပြီးမိမိအခန်းရှိသူပထမဆုံးရောက်လာသူမှာချင်းမီဖြစ်ပါသည်ဆရာကြီးကတော့ဆရာကြီးပါပဲဆရာကြီးရဲ့ချင်းမီကထုံးစံအတိုင်းရေကြကြဖြင့်နှုတ်ဆက်သည်သူနှင့်မတွေ့ရသည်မှာ၃နှစ်ခန့်ကြာပြီဖြစ်သည်အနောက်မှုဖြစ်ပြီးတရားရုံးမှာအမှုရင်ဆိုင်ပြီးနောက်ပိုင်းမတွေ့ကြရတော့ခြင်းဖြစ်သည်ချင်းမီကတိုက်ဝင်းအတွင်မှရဲဘော်များဖြင့်မိတ်ဆက်သည်ကော်ဖီဘစ်ကုတ်တို့ဖြင့်တဲခင်းအခန့်တင်ကြောင်းတိုက်တွန်းသည်ဖြင့်ရှိသည်မကော်ဖီမုတ်နို့မုတ်ဘစ်ကုတ်တို့ထုတ်ပေးလိုက်ရသည်ဒီကိစ္စမှာချင်းမီကြွကျင်လာသည်
မိမှာပါရှိသည်ကိုခံမနိုင်ပြီးရအောင်လဲစီရုံနိုင်သည်ထိုနေ့ကဂျင်မီဥစားမှုဖြင့်မိမိဖြစ်သန်းခဲ့သည်များသူတို့တီလိုသည်များကိုရှင်းလင်းပြောပြရသည်ရှဲပေါ်ညမှာလဲကော်ဖီမတက်ရသည်မှာကြာပြီးဖြစ်ပုံရပြီးဒစိမ့်စိမ့်တောက်ရင်ဆက်လက်ဖွာရင်ရင်းနှွေးချမ်းတောက်ရင်ဘစ်ကွတ်စားရင်နာတော်တာဆင်ကြသည်အများစုမှာရှစ်လေးလုံးအရေးတော်အပုံပြီးမှအချင်းကြခဲ့ရသူများဖြစ်ပြီးတပိတ်ကောင်းဆောင်များဗမာပြည်ကွန်မြူနတီပါတီယူဂျီများအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မြို့နယ်အလုံးမှုဆောင်များလွတ်တော်ကိုယ်စားလှယ်များဖြစ်ပြီးအေယာဝတီမှကရင်တော်လှန်ရေးရဲဘော်ပန်းတို့နှင့်ထိုင်းငါးဘန်းတင်ပေါ်မှဖမ်းဆီးခံရသောကိုချော်ဝင်းတို့ပါဝင်သည်အားလုံးသောအချင်းသားများမှာညီညွတ်ကြပြီးတောင်ရလုံခိုင်းမှခတ်ကုံအဆက်အစာများကိုအားဖြူချက်ပြုတ်ဆက်တော့ကြသည်စာဖတ်ကြသည်အင်္ဂလိပ်ဘာသာလေ့လာကြသည်ဖျားဝေပြုကြသည်နိုင်ငံရေးလေ့လာသုံးသပ်ကြသည်သူတို့အလုံးနှင့်သူတို့မအားလိုက်ရအောင်မင်းရှိသည်ညနေပိုင်းတွင်ချင်းလုံးခတ်သည်ပိုက်ကြော်ခြင်းကစားသည်ဘောလုံးကစားကြသည်တရက်ကိုတရက်အပြန်အလှန်လေးစားသမှုရှိကြသည်မှာလွန်စွာချက်စရာကောင်းလာ၏နိုင်ငံရေးအရာယုံကြည်ချက်ချင်းမတူသူရှုမြင်မှုမတူသူများရှိတော်ညာလဲအပြန်အလှန်တိမတ်ပြုကြပြီးငြင်းညံ့စွာသဘောထားကွဲလွဲကြသည်နိုင်ငံရေးအကျဉ်းသားများ၏ဂုဏ်သိက္ခာနှင့်အညီနေထိုင်ချသူများဖြစ်သည်ဟုမိမိယုံကြည်စွာသတ်မှတ်ခဲ့သည်ထိုနေ့ကဂျီမီကအချိန်နည်းရက်ကိုရှင်းပြသည်တည်တံတိုင်ဝင်၏နေမှုထိုင်မှုပုံစံများနိုင်ငံရေးလုပ်ငန်းစဉ်များအခမ်းအနားကျင်းပကြမှုများစားရေးတောက်ရေးအချိန်နည်းများစသည်ဖြင့်စနစ်တကျတည်ဆောက်ထားသည်ကိုသိရသည်ချင်းမီသည်နိုင်ငံ၏အတွေ့အကြုံများသည့်နှင့်အညီထောင်တွင်းအတွေ့အကြုံလည်းများလာသူဖြစ်သည်မိမိအားလည်းမြည်သို့ချင်းကဲ့ရမည်ကိုရှေးရခိုင်ကာလများကလေးကသိခဲ့ပြီးဖြစ်သည်အင်းစင်ချင်းတော်တွင်တိုက်ပွဲများကိုလက်တွဲတိုက်ခဲ့ရသူဖြစ်ပြီးတာဝရီအချင်းတော်ရောက်သည်မှစ၍ယခု6လလုံးကာလထိထောင်အာဏာပိုင်များကိုမိမိအာခံနေသည်များကိုလည်းသိသူဖြစ်သည်အာဏာပိုင်များကိုအာခံရပြန်တကူတော့အာခံခဲ့သည်များကိုလည်းချင်းမီကောင်းသိပါသည်ယခုလည်းတိဒတ်တိုင်ဝင်းဤတည်ငြိမ်မှုစိတ်တကြစူးစိတာမှုနေမှုထိုင်မှုပုံစံများမိမိကြောင့်တမျိုးတစ်ပုံဖြောင်းလဲသားမျိုးကိုစိုးရိမ်ဟန်ရှိပါသည်မိမိကတစုံတစ်ခုလှုပ်ရှားမှုပြုလိုက်ပါကလည်းသူကရဲဘော်ရဲဘက်ပိသားစွာမိမိနဲ့အတူလိုက်ပါဆောင်ရွက်မိသူလည်းဖြစ်ပါသည်ဆိုတော့ကိုငင်းဟာသူကတစုံတရာပြောဖို့ချင့်ကြင်နေပုံရသည်ကိုငင်းလည်းတစ်ချောင်းလုံးအရန်ပင်ပန်းနေပြီဟုတ်တယ်မလားဒါကချင်းမီအစ်စ်ဖြစ်ပါသည်တစုံတရာပြောဖို့ပြင်ဆင်ထားပြီဖြစ်သည်အခုကတော့ AC ပဲကျွန်တော်ရှိပြီလေကိုငင်း AC နားလိုက်ကောင်းကောင်းနားယူလိုက်ကျန်တဲ့ဖြည့်ရှင်းရမယ့်ပြဿနာရှိရင်ကျွန်တော်ရှင်းပါမယ်ဒီမှာကကျွန်တော်အားလုံးနဲ့ AC ပဲကိုငင်းသိပါတယ်ချင်းမီပြောသည်များနားထောင်နေလိုက်ပါသည်တည်တံထောင်ဝင်းအတွင်ရှိအချင်းသားများနဲ့ဆက်ဆက်၍ရှောင်းရံဆောင်းရံများယူဆများသဘောထားများစုံစည်းစွာရှင်းလင်းပြောကြပါသည်ချင်းမီအတွက်အချိန်ပိုင်းအတွင်းမှာပင်တည်တံထောင်ဝင်းအချင်းတွေကိုချုံကုန်မိသည်စကားပြောနေစမှာပင်တရားဝတိတပိတ်ကောင်းဆောင်ကိုဆိုးလိုင်ကစားပင်အချို့မိမိကိုယ်သာဖြင့်အခန်းရှိလာချပေးပြီးလှုပ်ပေးစရာရှိရင်ပြောပါဟုဆိုရထားသောသည်နောက်တရားဖန်တို့ဆိုသည့်ကရင်တော်လိုင်ရေးသမားလေးကတောက်ရီအိုးရေးစေးရေးဖြည့်ကိုသူ့အစီအစဉ်တိုင်းသူလုပ်နေသည်တခန်းကျော်မှာလက်ပန်းပြည်သူလွတ်တော်ကိုယ်စားလှယ်ဦးအောင်မြင့်နှင့်ဦးခင်မောင်ရင်တို့ကမော်လုံးကြီးကျော်တပတ်ခံပို့သည်အားလုံးအစီအစဉ်တကြဖြစ်နေခြင်းကပင်ချင်းမီစီယုံရင်ဆွမ်းရည်ဖြစ်သည်အခန်းပြင်လက်ကြည့်လိုက်ရာကိုဆိုးလာနေအတူကိုခင်စောကိုခေါ်ရှယ်ကိုကျော်ဝင်းဘန်တို့တို့ကတောင်ရမြေတူးမြေဆွာလုပ်နေကြသည်ဘဝပြည်ကွန်မြူနတီပါတီမှဦးအောင်မေသူပကြီးစရာဦးခင်မြင့်အောင်ရွှေနှင်းစီဦးတင်ရုံနဲ့စကားပြုဖြစ်သည်နှစ်သက်ဖွဲပါဝင်ခြင်းဖြစ်ပါသည်မကြာခင်မှာပင်ဤပါဝင်ခြင်းတွေမှာမိမိစီမံတော်ပါသည်အချင်းတော်တွင်နေခဲ့သည်များ၁၀နှစ်ဝန်းကျင်တွင်ယခုနေရခြင်းသည်စိတ်အချမ်းမြေဆုံးကာလဖြစ်သည်တဦးကိုတူယူဆိုင်ကြသည်တစ်ဖွဲ့ကိုတစ်ဖွဲ့အတိမတ်ပြုသည်အပြန်အလှန်လေးစားခြင်းအပြန်အလှန်တိမတ်ပြုခြင်းအများစုသဘောကိုလိုက်နာခြင်းအ ਨੇ စုအခွင့်အရေးကိုအတိမတ်ပြုခြင်းစုပေါင်းဥဆောင်ခြင်းစုပေါင်းဖြည့်ခြင်းခြင်းစုပေါင်းဆွဖြည့်ခြင်းတို့ကိုဒီမိုကရေစီကျင့်စဉ်အဖြစ်လက်တွေ့ကျင့်သုံးကြသည်မိမိရောက်လာပြီးရပ်ပိုင်းအလုံးမှာသုံးတိုက်မှကိုဝင်တင်ကိုစိန်တိုင်းတို့ရောက်ရှိလာပြီးမကြမီ၄တိုင်းမှကိုငင်းညာတိဒတ်တိုင်ဝင်တို့ရောက်ရှိလာကြပါသည်အများမျှော်လင့်နေကြသည်ကိုလီလုံးလှုပ်ရှားမှုမှာမြည်သူမှဖြစ်ပေါ်မလာဘဲအလိုလျောက်ပင်အဖျားရှူပြတ်ခွဲသွားသည်မိမိရဲ့ဘော့ကိုမြင့်စိုးမှလည်းနောက်ချက်လှုပ်ရှားမှုများကိုစောင့်မျှော်ရင်းသုံးတိုက်တွင်ကျင်းသည့်ရေဒီယိုကိုမိမိထံပေးပို့လိုက်ပါသည်ထို့အချိန်မှာမိမိတို့တိဒတ်တိုင်ဝင်မှလည်းလူစီကားလျက်ရှိပြီးကြပြားစီယာမောင်အောင်ပွင့်စိုင်းစီယာမောင်လင်မုံတို့ရောက်ရှိလာပါသည်
မိမိထံရှိဗီဒီယိုကိုချင်းမီကတာဝန်ယူနားဆင်ပါသည်ချင်းမီမှာအင်းစင်အချင်းထောင်မှာကလေးကဗီဒီယိုကိုကင်ရယ်ခဲ့သူဖြစ်၍မိမိကိုယ်တိုင်ယုံကြည်စွာသူ့ကိုအနံခဲ့သည်ဤနေရာတွင်မိမိအားကိုကြီးပတ်မိုးသူဝန်ထမ်းလူငယ်တို့အကြောင်းပြောပြလိုပါသည်ရခိုင်တိုင်းသားလူငယ်တို့ဖြစ်ပြီးရခိုင်တိုင်းသားခေါင်းဆောင်တို့ဖြစ်သူဦးစောမရအောင်ဟိတွေ့ချင်းတို့ဖြစ်ကြောင်းသူဟိဖွင့်ဟပြောပြချက်အရာသိရသည်သူ့မိမာမောင်ထွန်းတင်ဖြစ်သည်ပေမင်ပပအသက်၁၈ဝန်းကျင်လူငယ်တို့ဖြစ်သည်သူတာဝန်ကြခြင်းတိုက်ဝင်းအတွင်ဝင်လာလျင်အလင်းရောင်တစ်ချင်းကိုတိုက်ဝင်းအဝင်ဝမ်းမှာကလေးကစရွေအော်ဟဲတီဆိုလာပြီးမိမိအခန်းရှိတွင်လာထိုင်လေးရှိသည်သူဝေလာသောကွန်းရဆက်လက်အချင်းတို့ဖြင့်မိမိတို့အားချွေမိပြီးသူ့အတွက်ဟင်းတပုံစံယူ၍စားသည်သူကမိမိသုံးတိုက်မှာရှိစဉ်ကလေးကဗီဒီယိုအတွက်အဓိကလိုအပ်သည့်တက်ခဲခွေယူပေးသူဖြစ်သည်တက်ခဲမရှိကဗီဒီယိုအလုံးမလုံးသည်ဖြစ်၍သူတာဝန်ကျချိန်မှာလက်ခဲလုံလုံအောင်စီစဉ်ရသည်စစ်ပြန်ရဲဘော်ကြီးများကိုတော့တက်ခဲကိစ္စမကန့်လန့်ခဲ့ဒါကိုတော့သူတို့တစ္ဆာရှိစွာကာကွယ်မိဟုမိမိကနားလည်ထားပါသည်ယခုလူငယ်လေးမှမူနိုင်ငံရေးမျိုးရိုးကဆင်းသက်လာပြီးအခြေခံပညာအထက်တန်းအထိတက်ရောက်ခဲ့သည်ဖြစ်သည်အများအားဖြင့်တရားဝရီသားဝန်ထမ်းများမှာ30မြို့ကျော်၍မြို့ပြင်မထွက်ဘူးကြရန်ကုန်ဆိုသည်မှာသူတို့အိမ်မထဲကမြို့သားဖြစ်သည်မကြဘူးကြမောင်ထွန်းတင်ကရန်ကုန်ကိုတက်ရသည်သူပြောသည့်ရခိုင်စကားကိုနားလည်အောင်တော့ကြိုးစားရသည်တရားဝရီမရန်ကုန်သွားလျင်လိုင်းကမှဆော်ဝါးကြီးကုန်းတို့သာရောက်သည်မိမိတို့ထောင်ချနေသည်မှာ10နှစ်ကျော်ပြီဖြစ်၍အဝေးပြေးကဗမာရမန်မသည်သူကိုမိတော့ဆော်ပေါ်ကြီးကုန်းဟုအတန်ထွက်ပြေးဖြစ်သည်မိမိတို့အတော်စဉ်းစားရသည်သူပြောစကားနားမယ်လင်သူမကြိုက်စိတ်ဆိုးတက်သည်သူပြောသည့်ဆော်ပေါ်ကြီးကုန်းကိုဆော်ဝါးကြီးကုန်းဟုအဖြေထုတ်နိုင်ရန်အတော်အချိန်ယူကြိုးစားရသည်သူဆိုသည့်ချင်းအလင်းရောင်မှာပြင်ပကဘာတွင်နာမည်ကြီးသခင်ဖြစ်နေ၍မိမိတို့ကမသိအဆိုတော်လေးဖြူဆိုသည်ကိုမကြဘူးသူထံကကြားမှသိရသည်မိမိတို့မှာလေးဖြူ၏အလင်းရောင်သခင်တန်စင်ကိုသာခံမလို့ရပြီးစာသားမရဖြစ်နေသည်သူဖြစ်၍ထောင်ဝင်းအနည်းရှိတခုသောအာသုဘရက်တွင်ထွန်းတင်အားဆက်ဖွင့်သူထံသွား၍လေးဖြူသခင်ဖွင့်ခိုင်းရန်ပြောရသည်ထွန်းတင်၏စီစဉ်မှုဖြင့်လေးဖြူသခင်ကိုအာသုဘတစ်ခုမှစ၍နားဆင်မှုသည်။တာယာဝီထောင်ပတ်ဝန်းကျင်တွင်အာသုဘတစ်ခုရှိပါကမိုးလင်းသည်နှင့်အာသုဘကမ္မထံသခြင်းတစ်ပုဒ်ဖွင့်သည်။ထိုတစ်ချင်းသာကြရလျင်အာသုဘရှိပြီဖြစ်သည်။ထိုအခါမောင်ထွန်းတင်ကိုမြင်လျက်ရသည်။မောင်ထွန်းတင်တာဝန်ကျခြင်းဆိုလျင်မိမိတို့ကနားဆင်လိုသည့်တခြင်းတောင်းပြီးအလုံငွေ100,000လောက်ထည့်လျင်အဆင်ပြေသည်။ဤနည်းဖြင့်လေးဖြူအငယ်ဝမ်ဝိုင်းတို့၏ Iron Cross ကိုရင်းနေရသည်။ထွင်းသရာဘို၏မိုးလေးဖွဲတုံတရိယာဒီကိုလည်း light off ဆိုခဲ့ကြရသည်ခေါင်းလောင်းတန်တရင်ရန်ပေးရင်ရွာချောင်းစီကိုလည်းအပြေးရောက်ခဲ့ကြပါသည်မောင်ထွန်းတင်မှာဂျီမီစီယုံဤအောက်သို့ရောက်ရှိခဲ့ပြီးချင်းမီလိုသမျှဖန်တီးပေးရသူဖြစ်ပါသည်အလားတူမိမိရဲဘော်ကြီးကိုစင်လိုင်းမှားချသည့်ငပိငချောင်းမျိုးဒီမှုကိုလည်းရအောင်တွေ့မိနိုင်ပြီးကိုဝင်းတင်မှားချသည့်ခေါင်းလျှော်ရေးအမွှေးနဲ့သာလန်ဒန် secret အစားရှိသူတို့ကိုလည်းဖန်တီးပေးနိုင်ပြီပကြီးစရာကြီးဦးခင်မင်းအောင်၏ပကြီးတင်းနှမ်းမှလည်းလူစီကားသည်မယ်လမင်းပကံပြားကိုအုတ်ခဲချိုးဖြင့်ပွတ်တိုက်ပြီးချမ်းရှာအောင်ပြုလုပ်ထားသောကြောက်တင်မုံသည်မိမိတို့အတွက်အိမ်ပတ်ဖြစ်ပါသည်ပကံပြားပေါ်ခဲတံဖြင့်ရေးသားလေ့ကျင့်စီပြီးအခြေခံပကြီးတင်းနှမ်းကိုဆရာဦးခင်မင်းအောင်ကနေ့စဉ်အချိန်တစ်ခုတတ်မှတ်၍တင်းနှမ်းပေးပါသည်လူချမ်းစိတ်ချမ်းကြီးများဖြစ်သည့်မူပြည်နယ်ကကိုတင်ထွန်းပါမိုစောမှုရှိသူကမိမိထံလက်ဝေးတင်ပြရန်တောင်းဆိုသည့်ဖြင့်နေ့လယ်3နာရီမှ4နာရီခွဲအထိအခန်းတစ်ခန်းတွင်လက်ဝေးတင်နှံဖွင့်ခဲ့ရသည်အင်းစိန်ထောင်၄ရှေ့မှနေစဉ်ကလည်းကိုညွန့်စောစိုးထက်ခိုင်အောင်ကျော်ဦးအောင်ကျော်မိုးတို့နှင့်လက်ဝေးတင်နှံဖွင့်မှုသည်ယခုတရားဝတီမှဒုတိယအချိန်အချင်းထောင်တွင်လက်ဝေးလေ့ကျင့်ရေးစခန်းဖွင့်ခြင်းဖြစ်သည်အဓိကဖြစ်စေခြင်းဒီကကျမ်းမာရေးလေ့ကျင့်ခန်းပုံမှန်လေ့ကျင့်စေခြင်းဖြစ်ပြီးအားကစားစိတ်ဓာတ်ရှိစေရန်ရည်ရွယ်ရင်းဖြစ်ပါသည်။တည်တံထောင်ဝင်းအတွင်းတောင်ရလို့သူပိုက်ချော်ခြင်းကတ်သူဝိုင်းခြင်းကတ်သူဘောလုံးကန်သူလက်ဝဲလေ့ကျင့်သူနိုင်ငံရေးဆွေးနွေးသူရှေးဟောင်းနောက်ဖြစ်ပြောပြသူစသည်ဖြင့်လူတိုင်းမှမအားလန့်နိုင်အောင်ဖြစ်ကြရပြီးအချင်းချင်းကြားအပြန်အလှန်လေးစားမှုလိုက်နာမှုယုံကြည်မှုတို့ပို၍ရင့်တန်လာခဲ့ကြပါသည်။ဆရာမြင့်မြင့်ရည်သက်ထားတဲ့အထမကိုအာခံခြင်းဆိုတဲ့စာအုပ်ကအခန်းဆက်ကိုဖတ်ပြသွားတာဖြစ်ပါတယ်။လာမယ့်နောက်ဆုံးပိုင်းမှာလည်းပြန်လည်ဆုံတွေ့ပါဦးမယ်။